အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးဟာဆရာအောင်သိန်းရေးသားထားတဲ့ရိုးဖြောင်းမှုအရင်အနည်းဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ဒီစာအုပ်လေးကိုဆရာရေးသားထားတဲ့ဇာရိတမာနာဆိုတဲ့စာအုပ်ထဲကနေထုတ်လုပ်ထားတာလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အစီအစဉ်လေးကိုစတိုက်ကြရအောင်ပါရိုးဖြောင်းမှုအရင်အနည်းအရင်အနည်းဆိုတဲ့နေရာမှာအမျိုးမျိုးရှိတဲ့အကြောင်းကိုအထူးပြောနေစရာပဲမလိုပါဘူးငွေကြေးအရင်အနည်းတယံဇာတအရင်အနည်းလောက်အားအရင်အနည်းအတက်ပညာအရင်အနည်းစသဖြင့်မျိုးစုံရှိကြပါတယ်ရုပ်စွာဆုံးအနေနဲ့လက်ဝေသမားဆိုရင်မိမိရဲ့လက်သီးစွမ်းအားကိုအရင်အနည်းပြုရတယ်ဘောလုံးသမားဆိုရင်လည်းမိမိရဲ့ခြေထောက်စွမ်းအားကိုအရင်အနည်းပြုရတယ်တို့ပေမဲ့အဲ့ဒီလိုလက်သီးမျိုးကိုလူတိုင်းရနိုင်တာတော့မဟုတ်ပါဘူးဘောလုံးသမားကောင်းလို့ခြေထောက်မျိုးလည်းလူတိုင်းရနိုင်တာမဟုတ်ပါဘူးပိုလီယိုဖြစ်ခဲ့တဲ့လူတယောက်ကဘလို့လုပ်ပြီးတော့ဘောလုံးကျော်ဖြစ်နိုင်ပါမလဲပင်ကိုအတန်ကိုကပြကက်ကက်နဲ့ဘဲတန်ကြောင်တန်ထွက်နေတဲ့လူတယောက်ကဘလို့လုပ်ပြီးတော့အဆိုးကျော်ဖြစ်နိုင်ပါမလဲအလားတူပဲငွေကြေးအရင်အနည်းတယံဇာတအရင်အနည်းအတတ်ပညာအရင်အနည်းစတာတွေကိုရတယ်ဆိုတာကလေသူ့ဘဝကံတဲ့သူရလာကြတာပဲလို့တောင်ဆိုနိုင်ပါတယ်။ကိုမိဘများကဆင်းရဲချို့တဲ့နေရင်ငွေကြေးထောက်ပံ့ချီးမြှင့်မဲ့သူမရှိရင်ဘယ်မှာငွေကြေးအရင်းနည်းရနိုင်ပါမလဲ။တခြားတခြားသောအရင်းနည်းများကိုဒန်းတူညီများလူတိုင်းမရနိုင်စေအောင်တော့ရိုးဖြောင်းမှုအရင်းနည်းကိုတော့ဘယ်သူမှစူလူချင်းရင်ရနိုင်ပါတယ်။ရိုးဖြောင်းမှုဆိုတဲ့ဂုဏ်ကိုဘယ်သူမှစူလူချင်းရင်ရနိုင်သီးသား။ဒီလိုဆိုရင်အဲ့ဒီဂုဏ်ကိုလူချင်းတတ်မှတ်ခြင်းပြင်းစွာနဲ့ကြိုးစားပန်းစားအားထုတ်ယူနိုင်အောင်မပြုကြခြင်းမှာအံ့ဩစရာပင်ကောင်းလာပါတယ်။ဒီခေတ်ကြီးမှာရိုးရိုးသားသားလုပ်နေထမင်းငတ်သွားမှာပေါ့လို့ပြောတဲ့လူမျိုးကိုဘယ်တော့အခါမှအထင်မကြီးမိပါစေနဲ့။ကလိန်ကြတဲ့တော်စရိုက်ကိုအဖက်စေတော့စကားသာဖြစ်ပါတယ်။မိမိမဟုတ်တန်းတရားလုပ်နေတာကိုကို့ဘာသာကိုလက်ပြတန့်အောင်ပြောတဲ့စကားပဲဖြစ်ပါတယ်။လူကောင်းသူကောင်းတို့ကမဟုတ်တာတခုခုကိုလှုပ်လိုက်မိရင်ကို့ဘာသာကိုလက်ပြမတန့်တာကတဘာဝပါ။မဟုတ်တန်တရားလုပ်နေတာကိုပဲလေလက်ပြတန်နေတော့လူမျိုးတွေကိုဘယ်လိုလူမျိုးကယုံကြည်စိတ်ချနိုင်ပါမလဲလူတိုင်းကမယိုးမဖြောင့်နိုင်စေအောင်တော့ရိုးဖြောင့်မှုကိုတော့လူတိုင်းနဲ့တက်ကြတာကအမှန်ပဲဖြစ်ပါတယ်ရိုးစွာဆုံးလူရှုပ်လူပွေတခုခပိုင်းတိုင်းတို့ပဲလေရိုးရိုးဖြောင့်ဖြောင့်လူမျိုးကိုသာပေါင်းကျင်တင်းကျင်ကြပါတယ်ရိုးသားဖြောင့်မဲ့သူနဲ့သာဆက်ဆံကျင်ကြတယ်သူတို့လည်းကုန်စည်ပစ္စည်းတွေကိုဝယ်ကြတော့မယ်ဆိုရင်ပစ္စည်းမှန်ဈေးမှန်အလေးမှန်တဲ့ဆိုင်မျိုးကရှာဖွေပြီးတော့ဝင်ကြပါတယ်အဲ့ဒီလိုလူတိုင်းကြိုက်တဲ့ဂုံကိုမမတ်မမောရှိရပါလိမ့်မယ်မရနိုင်သည့်ဂုံမျိုးလည်းမဟုတ်လူချင်းရင်လူတိုင်းကြိုးပမ်းရယူနိုင်တယ်ဘဝပြီးကံဒီရှေးဘဝအကြောင်းနေဘာတွေဘာမှထည့်ပြီးတော့မှစဉ်းစားစရာမလိုဘူးမိမိအပေါ်မှာပဲမူတည်နေတယ်ကိုကယူသားချင်းရင်ရတယ်မယူသားချင်းလည်းရတယ်တခြားဘာကူမှလွှဲချနေစရာမလိုဘူးခေကြီးကြောင့်စနစ်ကြီးကြောင့်ဆိုတာမျိုးတွေရှောက်ပြောမနေပါနဲ့တခြားသူများတကာကလည်းမိမိနေသူခေတ္တခုထဲစနစ်တခုထဲမှာပဲအတူတူရုန်းကန်နေကြတာပါဆင်းရဲပင်ဆင်းရဲညတော့လေပခုံးထန်းတောင်းရွက်မနက်ကနေညနေတိုင်းရှာဖွေစားတောက်နေကြတဲ့လူတွေလည်းရှိပါတယ်ရိုးဖြောင်စွာအသက်မွေးနေကြတယ်အဲ့ဒီလိုသူတွေမှာမြင်မြပင်ဆင်းရဲစေကမူမလျှော့တော့မှန်ရှိကြောင်းအတိမတ်ပြုရပါလိမ့်မယ်ကိုခွန်ကိုအားကိုစွမ်းကိုစားနဲ့တရားသဖြင့်ရတော့ထမင်းကိုသာစားမယ်ဆိုတဲ့မန်မျိုးသူတို့ရဲ့အတွင်းတံမှာကိန်းအောင်နေကြောင်းကိုသတိပြုလေးစားဝယ်ရတွေ့ရပါလိမ့်မယ်ဒီမန်မျိုးရှိခြင်းမှာစိတ်တတ္တိသို့မဟုတ်ရင်ဇာရိတတ္တိထက်မြက်ခိုင်မာခြင်းရဲ့လက္ခဏာပဲဖြစ်ပါတယ်ခုံဝန်ထေဝန်ထိုးဝန်ကျိန်ဝန်တိတ္တိမျိုးကကာယတ္တိမျိုးသာဖြစ်ပါတယ်ကာယတ္တိရှိသူတိုင်းဇာရိတတ္တိကောင်းကြတည်တော့မဟုတ်ပါဘူးစာရိတ္တတ္တိကောင်းသူတို့ကအရေးဟဲ့အကြောင်းဟဲ့ဆိုတာမျိုးမှလည်းလိုအပ်ပြီဆိုရင်ကာယတ္တိပါပေါ်ထွက်လာကြစမြဲပဲဖြစ်ပါတယ်။ဒါကြောင့်စာရိတ္တတ္တိမွေးပြီးပြီဆိုရင်ရိုးဖြောင်းစွာရရှိသောထမင်းကိုသာလက်ပြတန့်စွာစားမည်ဆိုသောမန်မျိုးကိုမွေးပြီးပြီဆိုရင်ရိုးဖြောင်းသောဂုံကိုရယူတင်ပါတယ်။ရိုးဖြောင်းနဲ့အရင်းနည်းရဲ့အမျက်ကိုလည်းအနည်းငယ်ပြောရပါဦးမယ်။မကြသေးမီကာလအတွင်းကရန်ကုန်မြို့မှာစတိုးဆိုင်များပေါ်ပေါက်လာခဲ့ပါတယ်။ယခုအခါမှာဆိုရင်နေများကိုတိုင်အောင်ပြန့်နှံ့သွားပြီဖြစ်ပါတယ်။
အဲ့ဒီစတိုးဆိုင်နေမပေါ်မီရအခြေအနေကိုပြန်ပြောင်းပြီးတော့စဉ်းစားကြည့်လိုက်စေချင်ပါတယ်အထူးမြင်တာတိတာတော့ကိစ္စများကိုပြန်ပြောပါတော့မယ်ကျွန်တော်တို့တွေနိုင်400ဆကက်ဆက်400ဆရေဒီယို400ဆလိုချင်ပါသည်ဆိုရင်အနော်ရထားလမ်းတစ်လျှောက်မဟာဗန္ဓုလလမ်းတစ်လျှောက်တင်ကြီးစေတဝိုက်ကိုခြေတူအောင်ရှောက်ခဲ့ကြရတယ်အညံစားတွေအတုတွေအဟောင်းမွမ်းမံတွေနဲ့သာတိုးမီဆိုတော့ကြောင့်နားလေတက်ကြွသူတွေကိုတောင်းတောင်းမှန်မှန်နဲ့ပင့်ခေါ်သွားကြရသေးတယ်။စိန်ကျောမှာဆိုလည်းအတူတူပဲ။အများသောအားဖြင့်ဓာမျိုးတွေကိုလုံနေကြတာကလူမျိုးသားတွေသာများပါတယ်။ဒီလူမျိုးသားတွေမှာကလင်ကကြက်တမားတွေဒီအလုတ်ကိုပို့ပြီးတော့လုပ်ကြပါတယ်။ဒီလူမျိုးတွေကလည်းနာယီကက်ဆက်လောက်များကိုသာမဟုတ်ဘူး။ရေမွေးမိတ်ကပ်ပေါင်နာဘူးကစပြီးတော့ကိုညံသွန်းရှိသမျှအတူလုပ်ကြတယ်။အတူတွေကိုမုံမှန်ပြီးတော့ထိရရတာကလည်းမကြားချင်မှအဆုံးပဲအတူအမိခံလိုက်ရသူတို့ရဲ့ဒေါသမှဆိုပြောပြเสียပဲလို့မထင်ပါဘူးမိမိငွေကိုနှမျောမိခြင်းခံမြင်ခြင်းရှက်ခြင်းစုံနေအောင်ခံစားရတာကြောင့်မို့လို့ကလင်ကကြစ်တမားကိုဓာတ်နဲ့အကွဲလိုက်လှီးဖြစ်ခြင်းအောင်ထိဖြစ်ကြရပါတယ်ကျွန်တော်ကိုယ်တိုင်လည်းအတူမိခဲ့ဘူးတာပါပဲနောက်တော့အဲ့ဒီကုံစည်းတန်းကိုရောက်သွားရင်စိုင်းမော်ထိုင်နေတဲ့မြလူတွေအားလုံးကိုခွေးတခိုးတွေဟူတာစိတ်ထဲကနေကြိမ်စဲမိသည့်ထိဖြစ်ပါတယ်။ဒီနောက်မှာတော့စတိုးဆိုင်တွေအရှူရှူပေါ်လာကြတယ်။ဒီဆိုင်များတွေမှာတော့ဈေးစစ်စရာမလိုတော့ဘူး။တခွန်စီကြိုက်ရင်ယူမကြိုက်ရင်မယူနဲ့ရှင်းတယ်။ရခင်ဟိုငင်းတဲ့ဆိုင်များမှာတော့ဒီလိုပဲဟုတ်ပါမလဲ။15ချက်တန်ကို100လောက်ဖမ်းဆိုထား။ဈေးဝယ်ခြင်းမရှိသူဆက်ရမှာအာနာတက်တဲ့လူတွေကြတော့90လောက်နဲ့မိသွားပါလိမ့်ရော။ပြီးမှ15ချက်20လောက်သာတန်ချောင်းတီးရတော့ခံမြင့်စိတ်တွေဒေါသစိတ်တွေကအလေးလေးတက်လာပြီးတော့အဲ့ဒီပစ္စည်းကိုကင်နာပေါက်လိုက်ခြင်းမိတဲ့အထိဖြစ်ကြရပါတယ်။ယခုစတိုးဆိုင်များမှာတော့ဒီကိစ္စကရှင်းသွားပြီ။သူတို့တက်နိုင်သမျှရှော့ထားတဲ့ဈေး။သူတို့ရောင်းနိုင်တဲ့ဈေးကိုရေးပြီးတော့ကတ်ထားလိုက်တယ်။ဒါအပြင်ပစ္စည်းမှန်ချောင်းတာဝန်ယူသည်။ပစ္စည်းအသစ်ဖြစ်ချောင်းအာမခံပါသည်ဆိုတာမျိုးတွေပါရေးထားတယ်။ဒီတော့ဝယ်သူကလည်းစိတ်ချလက်ချဝယ်ဖို့နဲ့မကြသေးမီကပဲစတိုးဆိုင်တစ်ခုကနေအိတ်ဆောင်ရေဒီယိုလေးတစ်လုံးဝယ်ခဲ့ပါတယ်။နောက်3-4ရက်အကြာမှာအခြားရက်ွက်တစ်ခုမှရှိတဲ့စတိုးဆိုင်မှာအဲ့ဒီလိုရေဒီယိုမျိုးရဲ့ဈေးကိုနှိုင်းရှင်ကြည့်လိုက်တော့ကျွန်တော်ဝယ်ခဲ့ရတဲ့ဈေးထက်20အစိတ်လောက်ညှော့နေတာကိုတွေ့လိုက်ရတယ်။ကျွန်တော်ဝယ်ခဲ့တဲ့ဈေးကနည်းနည်းပိုများသွားတယ်ပေါ့။ဒါပေမဲ့လည်းကျွန်တော်ရဲ့စိတ်မှာပထမစတိုးဆိုင်ကိုမညှို့ညင်မိပါဘူး။ချိန်ဆခြင်းလည်းမပြုတ်မိပါဘူး။မေတ္တာလည်းမပြတ်ပါဘူး။အကြောင်းကတော့အဲ့ဒီဆိုင်ကကျွန်တော်အပေါ်ကလင်ကကြစ်ကြားလိုက်တာမှမဟုတ်ဘဲဟုကျွန်တော်ကလာရင်ဈေးသက်သာခြင်းရဲ့အသက်သာဆုံးဆိုင်ကိုလိုက်ရှာပြီးတော့ဝယ်ရတော့မှာပေါ့လူရင်းကိုပြန်ကောက်လိုက်ရပါဦးမယ်အဲ့ဒီလိုစတိုးဆိုင်တွေပေါ်လာပြီးတဲ့နောက်မှာတော့ကလင်ကကြစ်တန်းကဈေးဝယ်သူအတော်ကြီးပါသွားတာကိုတွေ့ရပါတယ်ကျွန်တော်ကလည်းမကောင်းတော့မကောင်းဘူးသူတို့တွေဝယ်သူပါလို့ငောင်းသွားတာကိုတွေ့ရင်မှတ်ဟဆိုပြီးတော့ဝမ်းသာလိုက်မိတရားတော့အမှန်ပါထိုကလင်ကကြစ်တမားတွေကစတိုးဆိုင်တို့ဆိုင်ကြီးဖွင့်လာနိုင်တဲ့သူအလွန်နဲပါလိမ့်မယ်။အเจ้าကမူလအစကတည်းကစိတ်သက်ကမြင့်မြင့်မာမာကြီးပွားခြင်းနဲ့နည်းတွေမဟုတ်ဘဲနဲ့ကလင်ကကြစ်အရင်နည်းလောက်သာရှိခဲ့သေးပဲမဟုတ်လား။ရိုးသားမှုရဲ့သဘောကိုပစ္စည်းမှန်ကြောင်းအာမခံသည်အတစ်ဖြစ်ကြောင်းအာမခံသည်ဆိုတဲ့ဇကားတွေကထင်ရှားစေပါတယ်။ဒါကြောင့်ဝယ်သူကလည်းစိတ်ချလက်ချဝယ်ဖို့နဲ့အဲ့ဒီလိုပစ္စည်းတူလီမူလီကလေးတွေကိုတောင်စိတ်ချလက်ချရှိမှဝယ်သုံးချင်တယ်ဆိုရင်စီးပွားဘက်လူတယောက်လုံဖို့ကင်ဘက်လူတယောက်ဆိုရင်အဖယ်မှာပြောပွဲရရှိပါမလဲရိုးဖြောင်းသူနဲ့သာဆက်ဆံကျင်ကြပါလိမ့်မယ်လူတယောက်ချင်းစီမှာပဲမဟုတ်ပါဘူးနိုင်ငံတနိုင်ငံမှာလည်းအဲ့ဒီလိုသဘောတွေရှိပါတယ်တခါကတန်အမတ်ကြီးတယောက်ကျွန်တော်ကိုပြောဦးတဲ့ဇကားကိုသွားပြီးတော့သိရမိတယ်ကျွန်တော်တို့နိုင်ငံကဆင်းရဲနေတာမှန်ပေမဲ့နိုင်ငံတွေကငွေချေးဝန်နေတဲ့အချောင်းကိုမေးကြည့်လိုက်တော့မြန်မာနိုင်ငံကအတိုးကိုပဲဖြစ်စေအရေးကြကိုပဲဖြစ်စေတက်နိုင်သမျှစူးစမ်းပြီးတော့ဆက်လက်ရှိနေတဲ့အဲ့ဒီလိုမဆက်နိုင်တဲ့အတိုင်းပြည်တွေကိုရှိသေးသလားလို့မေးတော့ကလင်ကကျစ်နဲ့ဟိုလိုလိုဒီလိုလိုနဲ့အကျွေးမဆက်ချင်တဲ့အတိုင်းပြည်တွေအကြောင်းကိုပြောပြဖို့ပါတယ်ဒီစကားကိုကြားလိုက်ရတဲ့အခါမှာတော့ကျွန်တော်မှကိုယ်နိုင်ငံအတွက်တကယ်ကိုဝမ်းသာဂုဏ်ယူမိပါတယ်လူငယ်များအနေနဲ့အတတ်ပညာအသိပညာကျွမ်းကျင်မှုစွမ်းရည်စတာတွေကတယောက်နဲ့တယောက်မတူနိုင်ပါဘူးအကန့်အသက်ရှိနိုင်ပါတယ်။ဒါ့ပေမဲ့ရိုးဖြောင်းမှုမှာတော့ဘသူမဆိုအစွမ်းကုန်ရိုးသားခွင့်ရှိပါတယ်။ဒီရိုးဖြောင်းမှုကုန်ကိုရအောင်ကြိုးပမ်းပြီးတော့အရင်နည်းထူထောင်ကြမယ်ဆိုရင်ကြာလေအမျက်ထွက်လေဖြစ်လာပါလိမ့်မယ်။စာရိတ်တမန်တွေလည်းတက်လာကြပါလိမ့်မယ်။မိမိကိုယ်တိုင်ကရိုးဖြောင်းမှုအတွက်လုံးဝတာဝန်ယူနိုင်သည်ဆိုတဲ့စာရန်ကတ်နိုင်ကြပါစေ။
ကျွန်တော်အခုဖတ်ပြခဲ့တဲ့အကြောင်းအရာလေးကဆရာအောင်သင်ရေးသားထားတဲ့စရိတမာနာဆိုတဲ့စာအုပ်ထဲကရုပ်ဖြောင့်မှုအရင်းအနှီးဆိုတဲ့ဇာမားလေးပဲဖြစ်ပါတယ်။လုပ်ငန်းတစ်ခုခုစတော့မယ်ဆိုရင်အရင်းအနှီးဆိုတာတော့လိုအပ်စမြဲပဲဖြစ်ပါတယ်။လုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုရင်ငွေကြေးအရင်းအနှီး၊ပညာအရင်းအနှီး၊လူအင်အားအရင်းအနှီးတွေကိုပဲမြင်တတ်ကြပြီးတော့အရေးကြီးဆုံးအချက်ဖြစ်တဲ့ရိုးသားမှုအရင်းအနှီးကိုမေ့နေကြမှာဆိုလို့ဆရာကြီးကသတိပေးထားတာလည်းဖြစ်ပါတယ်။ဘဝကံအကျိုးပေးတွေမလို့တဲ့ဘသူမစိုးရရှိနိုင်တဲ့အရင်းအနှီးဖြစ်ကြောင်းကိုထောက်ပြထားတာလည်းဖြစ်ပါတယ်။အားလုံးပဲပို့ရွေးလာတော်မူတဲ့ပြန်များကိုပိုင်ဆိုင်ကြပါစေ။